သာသနာတော်နှစ်2556ခုနှစ်ရမကောဇာတက္ကະရ1384ခုဒီကနေ့ဘာကောင်းလာဆန်း၈ရက်နေ့25ရက်8လ2022ခုမင်္ဂလာပေါင်းနဲ့ပြည့်စုံသောဤနှစ်ဤချင်းခါဝဲမန္တလေးတိုင်းဒေသကြီးအသေးညင်းမြို့နယ်ရေးကြီးကျေးရွာရေရခွန်တောင်ကြီး เอซาวิฑกุมโกวิปัตตนาเมกิญฎมัยยยตามาเจตุโรญินเอกมหาปันนิดะมโกเสยโรพยาศิอุปนิติยันใด54เจงเหมี่ยวจิบัตโตมโกวิปัตตนาเย20อธุโลภิเตยะสกัณฑ์ติดิกะณี16เยเหมี่ยวณีตุยอกลาบาติ54เจงเหมี่ยวเตยะสกัณฑ์16เยเหมี่ยวต้อณีอนกิกาละ ကျနိုင်ခွဲချိန်မှာအာလုံးသောယောဂီပုဂ္ဂိုလ်အောင်သူတော်ကောင်းတို့အားဘုန်းကြီးကျေးဇူးပြုဟောကြားမဲ့တရားကကုသုအကုသုသိစေလိုကုသုအကုသုသိစေလိုဒီကနေ့မနေ့ဗာတရားနဲ့ကျေးဇူးပြုမှာပါလေကုသုအကုသုသိစေလိုအေးအဲ့တော့ကောင်းပြီအာလုံးသောယောဂီပုဂ္ဂိုလ်တွေကအလှဗုဒ္ဓမြတ်စွာဘုရားရဲ့ အဆုံးအမကိုလိုက်နာကျင <laughs> ့်သုံးကြတဲ့ဗုဒ္ဓဘာသာဝင်ဖြစ်နေကြတဲ <laughs> ့အတွက်ကံနဲ့ကံအကျ ओ, ိုးကိုမယုံကြည်ကြဘူးလားဟုတ်ပါရဲ့ဟေးကံနဲ့ကံအကျိုးကိုယုံကြည်ရမယ်တဲ့ကံနဲ့ကံအကျိုးကိုယုံကြည်တာကမ္မတက္ကတာညာတဲ့ဗာညာလို့ခေါ်လဲဟုတ်ပါရဲ့ကမ္မတက္ကတာညာဆိုတာကဩဟာလာ ကန္နာလင်ကိုယ်弁ဥစ္စာရှိတယ်ကန္နာလင်အကြောင်းရှိတယ်ဟုတ်လားကန္နာလင်ဆွေမျိုးဖြစ်တယ်ကန္နာလင်လဲလျောင်းရာဖြစ်တဲ့အစားရှိသည့်ဖြင့်ကောင်းတဲ့ကုသကံလေးလို့ရင်ကောင်းကျိုးချမ်းသာတွေကိုခံစားရမယ်မကောင်းတဲ့အကုသဒုစရိုက်တွေပြွလွတ်လို့ရှိရင်မကောင်းတဲ့ဆိုးကျိုးတွေဆင်းရဲဒုက္ခတွေခံစားရမယ်လို့အဲကဲ့သို့ယုံကြည်တာနော် အဲ့ဒီလိုယုံကြည်ပြီးတော့သိတဲ့ညာအဲ့ဒါကမ္မတက္ကဋာညာလို့မခေါ်ရဘူးလားမခေါ်ရဘူးဘာအေးကမ္မတက္ကဋာညာရှိရမယ်တဲ့နော်ဟုတ်ပါဘူးအဲ့တော့ကောင်းပြီကမ္မတက္ကဋာညာဆိုတာလေဟောဒီပဋိစ္စသမ္ပယေကြီးတဲ့မှာပါပါတယ်တဲ့နော်ဟုတ်ပါဘူးအဲ့တော့တစ္ဆန်၄ပါးမသိတာမသိဘူးဘာဝိဇ္ဇာကတစ္ဆန်၄ပါးမသိတော့ อริตตนากะบงบวชကိုမလို့ခြင်းဘူးလားတဏ္ဍာကဘงဘွားလိုခြင်းတော့ဥပါဒါန်ကဘงဘွားတွေမสွဲลั้นဘူးလားဟမ်ลุชันทนาณชันทนาဖြစ်ရင်ก็มาပဲအဲ့ဒါတဏ္ဍာကဘงဘွားကိုတောင်းတာเนาะဥပါဒါန်ကတကယ်မဖြစ်မနေဟဟဲ့မဖြစ်မနေลุชันทนาณชันทนาဖြစ်ခြင်းน่ะสွဲลั้นน่ะအဲ့တော့ဥပါဒါန်ကဘงဘွားကိုမสွဲลั้นဘူးလား

không มีไอ้หลู่ย่าเเละหละตินคาระกุตุกันตินคาระกุตุกันเออไอ้ดิกุตุกันอาจารย์จองเก้ดิบ่มาลุขณณัคคนาซื่อละลุวะนวะวะกูอาจูไม่ไปหูละเออลุวะนวะวะจุบไปเเละลุขณณัคคนาโฮผิดละเเละโทกะตลุขณณัคคนาผิดเเละคำละเเละนอ ကောတကောမောတ်ကောင်နကျတ်နကော်အနလတ်မုရာနာတ်နတတတ်တသတတ်ကောင်တ်တွတ်တွရာတ်ကောင်န်ကျစ်ကြသအကုသိုကျပြပဖကျပလခကောန်ခစာရာဟောလကန်ခစာရတာကိုလရိာကို်။ เน็ตเตตตากูเมียนโนดาริคันษายาดาမှန်သမြတัจฉလာกุตุอโจဘေးล่ะအဲ့ဒါငါกุตุอโจဘေးเนาะသို့တញ្ញာလဲလူဘဝံလူခန္ဓာတော့ရလာတယ်ဟုတ်လားဒါ বৈ ดิกูอลูမရှိတာกูมะเนตเตตตากูเมียนโนดาကြီးတွေញียนရတယ်เนาะအဲ့ဒါကိုအနေနဲ့မကောင်းတာញียนရတာပေါ့ဗျာဟုတ်လား ကိုယ်လူမရှိတာကိုမနှင်းတတာကိုမကြိုက်တဲ့အတန်နေဟုတ်လားရန်သူတွေရဲ့အတန်နေတို့မဟုတ်စူးစူဝါဝအန္တရာပြည့်စုံနေတဲ့အတန်နေကြာရအဲ့ဒါတရားလာအာကုသိုလ်ကြိုးပေးလာမကောင်းတဲ့အပေါင်းအနှံနေဟုတ်လားအင်းနှံရတယ်တခါနေမကောင်းတဲ့အရန်တာတွေကိုမစားရင်မစမ်းရတယ်ဟုတ်လားစားရှိသည်ပြင်မကောင်းတဲ့တွေးခီတွေထွေတွေးခီရတယ် ဒီလိုจุบပြီးたらတခြားလားအာကုသိုလ်จุบလားအဲ့တော့လူဖြစ်လာတာတော့ကုသိုလ်ကြောင်ဖြစ်တာဘွနော်ဒါနသီလအစားရှိတဲ့ကုသိုလ်တွေကြောင်တုက္ကဋိလို့ခေါ်တဲ့လူခန္ဓာရရလားရလားတဲ့အထက်မှာခေါင်းညွှတ်ချမ်းသာတွေခံစားရတာကတော့ကုသိုလ်จุบဟုတ်လားဒါကြတဲ့မကောင်းတာတွေဆိုးရွားတွေခံစားရတာကတော့တခြားလားအာကုသိုလ်จุบလား ရှေ့လွန်လည်ပြီးတော့တိတ်ကာလာโรงาကတိส4ပါတိခဲ့ပါယလားသိပါပါครับติส4ပါไม่ตินะသိပါပါครับเอไม่ติတော့ตนาบงบงไม่รู้จริงมุล่ะသိပါပါครับอุปาทังบงบงไม่สวลั้นมุล่ะသိပါပါครับเอสวลั้นမှုတော့แกฮออากุโตริลุบပါတယ်တဲ့ပါနေလุบดาလေฮออากุโตဆိုတော့ဟုတ်ล่ะသူ мян เตนตันตาตูษาโคราสาชิติဖြင့်บ่ဗျา အဲအဲ့ဒါတွေလုတ်တဲ့ခါကြာတော့ကဲသင်္ခါရပစ္စယအပေဝေညာဘာဝေညာလဲအပေဝေညာကဲငရေဒိဋ္ဌိသမိဋ္ဌံသူရေကဲဆိုတော့အပေခန္ဓာတွေမရအောင်လားကဲအပေဘုံဘဝရောက်သွားနော်အဲ့တော့အပေ၄ဘဝဆိုတာကဲဆင်းရဲဓာတ်တွေကများပါတယ်နော်ငရေဆိုလို့ရှိရင်အပါယနော် အပယသရာကချမ်းသာကင်းတ <Yes. S 1> ဲ့နေရာကိုပြေ <Yes. S 1> ာတာဟုတ်လားအ <Yes. S 1> ဲ့ဒါငရဲ里ဆိုလ <Yes. S 1> ို့ရ <Yes. S 1> ှိရင်ကဲဆင်းရဲတွေကြီးပဲခံစားမနေရဘူးလားအဲ့ဒါတကြလားအာကုသိုလ်ကျိုးပြီလားအာကုသိုလ်ကျိုးပြီလားဒါအပေးခါနာမှန်သမျှကုသိုလ်ကျိုးပြီလားအာကုသိုလ်ကျိုးပြီလားဒါဝိသီတခုထော့ရှိတယ်နော်ဆိုရပါဆိုဆင်ပြူတော်ကြီးသွားဖြစ်တယ်ဟုတ်လား အဲဆင်းဆိုဆင်ပြစ်တာကတော့တိရိစ္ဆာန်အကုသိုလ်က <laughs> ြိုးပေးပေါ့ဗျာမှန်ပါဗျာဓာပတိဖြူဖြူဆွတ်ဆွတ်နဲ့တကယ်ဟိုမင်းစီးတဲ့ဆင်ဟုတ်လားမှန်ပါဗျာတကယ်ကျက်တိယမင်္ဂလာရှိတဲ့လူတွေတတ်မှတ်ခံရတဲ့ဟိုတွားပြီးတော့ဖြူးနေတာကတော့ဟုတ်လားမှန်ပါဗျာအင်းဖြူးတဲ့ဆင်ရောင်ရှိနေတာကတော့တချမ်းလားကုသိုလ်ကြိုးပေးလာမှန်ပါဗျာအင်းအဲ့ဒါလို့လေကြောင့်သိနော် เออไอ้นี่ล่ะเว้ยหรอล่ะเออชวยงายีตั้วဖြစ်တယ်ဟုတ်လားครับชวยนก้ายีตั้วဖြစ်တယ်แกงาတို့นก้าတို့ဘဝตริษံဘဝကတော့အကုသိုလ်โจပြလိုက်တာနော်ครับအမ်ชวยยองဝဲနေတာတွေကတော့ကုသိုလ်โจပြရှင်ဟောရှင်ဟဲ့လားရှင်ครับအခုမြို့တွေရွာတွေမှာတိုင်းကြီးတွေတိုင်းကြီးတွေတွေမှာတခါတွေဟိုแก ဒီဒီချမ်းရအိမ်မှာမွေးတာလည်းခွေးကြီးတွေရှိတာပေါ့နော်အဲ့တော့ခွေးပြစ်တာကဗာကြိုးပြီးတော့အမခွေးပြစ်ပေသည်တကရဲစာယာတော့ရထမင်းနဲ့ဟင်းနဲ့ဟုတ်လားဟမ်အ딴ရက်ဒီဘာတွေနဲ့တချို့ခွေးတွေကလူတဲ့တောင်းမှာစားရကောင်းသေးနော်ဟုတ်တယ်မဟုတ်လားအေးအဲ့ဒါကြရလဲဗာကြိုးပြီးတော့ กู้ตุจูบิขอเด้อเนาะครับค่ะเอ๊ะถ้าจังโมเด้กู้ตุอากู้ตุกันจูบิดิอ่ะอํานาญมะกวานชาุล่ะครับค่ะอั่นตะโจหลู่ด้อဖြစ်ပါเยเนาะครับค่ะอั่นหลู่ด้อဖြစ်ပါเยคนนั้นก็ပြောดิหลูะไม่กล้านานนี่เมียนหยามเปียนมีฮล่ะครับค่ะกูหลูไม่สิดานี่กูไม่เมียนนึกกูมะเน็ดเตะดาริจ้างหยามเปียนมีเนาะครับค่ะตะกาเดน ကိုယ်မမွေးကျင်နာနေအပုံနဲ့မကောင်းတဲ့အနန္တတည်းနှမ်းရပြန်ပြီ။ဒါဒီလိုနေမရှိဘူးလား။ရှိပါပါဘုရား။မစားကျင်နာစားရပြန်ပြီ။ဟုတ်လား။မတွေ့မထိကျင်နာဟုတ်လား။တွေ့ထိရပြန်ပြီ။ဒါကြတဲ့ခလုတ်တိုက်တာတို့ဟုတ်လား။အာအနာပေါက်တာတို့ဒါကြတဲ့ယောဂါစိုးတွေရတာတို့ဆိုတော့ဒါကိုမတွေ့ထိကျင်နာတွေထိရတာပေါ့ဗျာနော်။အဲ့ဒါတွေကတခြားလားအကုသို့ကြိုးပေး၄လား။ ကဲစေခေါ်ရှင်းရရင်လားဟုတ်ပါဘူးဗျာဟေးအဲ့ဒါကြောင့်မများစွာဘုရားကနော်ကုသလံအနာဝဆသုခဝိပါကလက္ခဏာတဲ့ဟုတ်လားကုသိုလ်တရားတွေကတော့အပြစ်ကင်းတယ်တဲ့နော်ဟုတ်ပါဘူးဗျာကောင်းတော်ချမ်းသာတော့အကျိုးကမပေးဘူးလားမပေးပါဘူးဗျာကဲအာဟုတလံသာဝဆဒုက္ခဝိပါကလက္ခဏာတဲ့အာဟုတိုလ်တရားတွေကတော့အပြစ်ရှိတယ်တဲ့ဟုတ်လား ကဲမကောင်းတဲ့အကျိုးတွေဆိုး jó တွေဆင်းရဲတဲ့အကျိုးတွေမပေးဘူးလားပေးပါတယ်ဘုရားအေးအဲ့ဒါတို့ဘုရားပါတော်တွေကနော်ဒါအခြေခံဉာဏ်ပေါ့ဗျာကမ္မတက္ကတာဉာဏ်ဆိုတာဘုရားပါတော်တို့ရဲ့အခြေခံကြတဲ့ဉာဏ်ကဲဒီကမ္မတက္ကတာဉာဏ်ဘုရားပါတော်အလုံးမှခိုင်ခိုင်မြဲမြဲရှိဖို့မလိုဘူးလားပေးပါတယ်ကောင်းတာလို့ရင်ကောင်း jó တွေမခန့်စားရဘူးလား မကောင်းနားလ <laughs> ို့ရမကောင်းညိုတွေမခံရဘူးလားအဲ့ဒါခံရမယ်အေးအဲ့ဒီတော့ဟလန်ကုသိုလ်တီးတဲ့အပြည့်ကဲမိတ္တကံလာကောင်းကျိုးချမ်းသာအကျိုးတရားတွေပြပါတယ်ဆိုတော့ချမ်းသာခြင်းရင်တခြားလိုရမှာလာကုသိုလ်လိုရမှာလာကုသိုလ်လိုရမှာနော်ချမ်းသာခြင်းရဲ့အာကုသိုလ်တွေလို့လို့ရှိရင်ချမ်းသာမှာလာဆင်းရဲမှာလာ ရှင်ငြုံမရှင်းဘူးလားရှင်းပါပြီခေအဲ့ဒီလိုတဲ့နော်အဲ့တော့ကောင်းပြီလူတယောက်ဟာဟုတ်လားအဲယခုလောတာသနာတွင်ကျုံပါလည်းရဲ့ ਨੇ ဟုတ်လားဆရာကောင်းတမန်ကောင်းဤလေဟောပြောပြတာနေဗန်လည်းရဲ့ ਨੇ ဗုဒ္ဓဘာသာတော့ဖြစ်ပါတယ်သို့သူညာလဲနော်အခုလို့ဒိဋ္ဌိရုပ်လို့တင်မလို့သစ္စာဆိုင်ဒိဋ္ဌိရုပ်တရားတွေမနာမယူ လာတဲ့ဒီပြုတ်အလို့အမထုပ်ဖက်နဲ့တာယသိမေစီဝိုင်းနဲ့ချိန်ကုံသွားမယ်ဟုတ်လားအဲတကားတဲ့အိညာဖြာကတေကန်နီးရောက်တဲ့ခါကြတော့ခမားတို့ပဲစဉ်းစားကြည့်မြန်သွားဖြင့်ကောင်းတဲ့နမိတ်တွေမြန်မာလားဆိုးတဲ့နမိတ်တွေမြန်မာလားဆိုးတဲ့နမိတ်တွေမြန်မာပဲနော်ဆိုးတဲ့နမိတ်တွေဘလို့မြန်မာတော့ဟောတေပေါင်းသေးဝရောက်လာပြီတရားညံဆောင်မှာလဲလျောင်းပြီးတော့ देवो देव เตกาณีယ no? ောက်လာတဲ့ကာကြတော့နော်ဒါကြလေတက်တဲ့လုံးကလည်းအခုလူတရာ de. De ire, းတ ok ွေကမနာဟုတ um ်လားသူတော်ကောင်းတွေမစည်းကမြတ်တရားလည်းမနာဒါကြတဲ့ဓမ္မနုဓမ္မပฏิပါဘလှုပ်ကြည့်လည်းမလှုပ်ဒိဋ္ဌိကမပြုတ်တဲ့တွင်တဲ့เตกาณีယောက်တဲ့ကကြရတော့ကဲပစ္စည်းတွေဟုတ်လားသူလောက်ကံရာရှိတာနေပစ္စည်းတွေ तू မစွဲလမ်းဘူးလား တို့တားနေသမီးတွေမဆွဲလမ်းဘူးလားအင်းငါသားလေးဘယ်လိုထားရမလဲငါသမီးလေးဘယ်လိုနေပါမလဲစားရှိတည်ဖြင့်နော်အင်းငါတော့ဒုက္ခပါပဲဆိုပြီးတော့တေဂာနီးမှာတဲ့ဟဟလားဒိဋ္ဌိတွေမဖြစ်ဘူးလားဟောတေဂာနီးမှာဒိဋ္ဌိတွေအဲ့ဒါအခုလို့သစ္စာမသိလို့ວ່າတော့ဒိဋ္ဌိကတော့သိချောင်လာမှာပဲနော်အဲ့ဒါလို့ဒိဋ္ဌိလာလို့ရှိရင်ဖြင့်တဲ့ကဲ ဒီလိုဒိဋ္ဌိဆွဲနဲ့သိလို့ရှိရင်တခြားရောက်မှလားအပယ်ရောက်မှလားအင်းသေကံนี่ရောက်တဲ့အခါကြတော့ဟုတ်လားခွေးနဲ့ကြီးတွေဆွဲနေလို့နော်၆ကြာပါဦးအင်းတကားပေါ်မှာလူမဲကြီးနှကောင်ကရောက်နေတယ်ဟုတ်လားအင်းမီးတွေကလောင်လာပြီးစားရှိသည်ဖြစ်နော်မကောင်းတဲ့အာယုနမိတ်တွေထင်းပြီးတော့လန့်ပြီးတော့အော်တာတို့ဟုတ်လား ရုံကန်နေတာတို့ဒီလိုမရှိဘူးလားရှိပါရဲ့ပါအဲဒီရင်တေကန်นี่ကြတော့ဩငါတော့ပယ်သွားတော့မယ်နော်ငါတော့အနေဆိုးနေကလို့အသေးဆိုးသေးပြီးတက္ကလာဟာလားငရဲ့ကိုရောင်းတော့မှာပါလားလို့သူကူသူမသိဘူးလားရှိပါရဲ့ပါဘေးလူတွေကတော့ဘယ်သိမှာတို့များနော်ရှိပါရဲ့ပါသူကူသူကတော့သိပြီငါတော့နေကောင်းစင်ကြမ်းမစင်ခါတော့ငါကုသူတရားတယ်မပြုတ်လုခဲ့ဘူး အကုတူတွေပဲလှုပ်ခဲ့တာကများတယ်အဲ့ဒါကြောင့်မဟုတ်အခုနမိတ်ဆိုးတွေအပေးအာယုံနမိတ်တွေမြင်တဲ့ခံကြရတော့အင်းသူကသူ widetilde ခါတော့အပေးသွားတော့မယ်ငရဲ့ရောက်တော့မယ်ဒီလိုလက် widetilde ပါရောတဲ့တကြတဲ့မြေ့ရီတွေတွေးတွေးကြာတယ်နော်အမြေရီတွေတွေးတွေးရမျိုးလုံးကြီးကပြူးဟုတ်လားတကြတဲ့ပဲဇောရွှေတွေပြန်ပြီးတော့ဒီကနေ့မှာတက်တက်တာတာပဲလားစင်းစင်းရဲရဲပဲလား เซียนเยียนๆเนี่ย <lush> วินินเล่ชุบบาย่อเป้4บาย่อเบยยောက်ตัวมาเลยเซียนเยียนๆเอราตะชาล่ะเดดี้ไม่ปลูล่ะได้อย่างโมอากุโตเด้มาတော့เดดี้ဟာခေါင်းဆောင်ပဲเนาะอากุโตတွေเด้มาเดดี้ဟာခေါင်းဆောင်ပဲဟာกุโตတွေဘယ်တော့ပြောင်းနေနေเนาะအဲ့ဒါဒေဒี้ခေါင်းဆောင်တယ်လို့မှတ်ရမယ် သေ <laughs> <laughs> ာတာပန်ပုဂ္ဂိုလ်များဒိဋ္ဌိပြုတ်သွားတော့เปယ်လေးบาจ๋าออกมาล่ะใช่ครับใช่ครับเอ๊ะသောတာပန်ပုဂ္ဂိုလ်များမှာဒိဋ္ဌိတော့ပြုတ်ပါရဲဒါဘေး ठी เนาะใช่ครับသူ့မှာကအကုသိုလ်ကြီးမကြံဘူးလားကြံครับใช่ครับသောတာပန်ပုဂ္ဂိုလ်များဒိဋ္ဌိဝိသိကိစ္စံပြုတ်တယ်เนาะใช่ครับသို့သော်လည်းလောဘဒေါသမောဟတွေသူ့မှာကြံမနေဘူးလားကြံครับဒါဝိသိကြံတဲ့လောဘဒေါသမောဟတွေကသောတာပန်ပုဂ္ဂိုလ်ကိုအပေချနိုင်မှာရလား ဘာយ៉ាងလဲဆိုတ <laughs> ော့ဒေဋ <laughs> ္ဌိပြုတ်သွာ <laughs> းလို့ဗာပြုတ်သ <laughs> ွားလို <laughs> ့လေအဲဒါဒေဋ္ဌိနဲ့တွဲတဲ आ, ့လောဘကကမှပဲချတာဟုတ်လားဒေဋ္ဌိကောင်းဆောင်ကောင်းဆောင်နဲ့ဒေါသကကမှပဲချတာဟုတ်ပါဘူးဗျာဒေဋ္ဌိကောင်းဆောင်နဲ့မောဟကကမှပဲချတာဟုတ်တယ်မလားအဲဒေဋ္ဌိပြုတ်ပြီးမှတော့ကြံတဲ့အာဟုဆိုတွေကပဲချနိုင်ရင်လားဒါအပေါ်ရန်ဆိုးရွားတွေပဲပြိုတော့မှာပေါ့ဗျာနော် แกရှင်ขอရှင်းလားเอ๊ะไอ้อะอย่างหมดဟဟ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 ဟ ဟမ်အပဲလေးမှတော့အပဲလေးပန်းကြာမှတော့ကြောက်လိုက်ရဲ့အမေအပဲလေးပန်းကြောက်မှတော့ညလုံးထုတ်တယ်နော်ဒါကြောင့်မတို့တော့စိတ်ကောင်းထားပါရယ်နော်ဟမ်စိတ်ကောင်းထားရတယ်ဟုတ်ပါတယ်အသုံညာလည်းကအခုလိုယုံနံခွဲပြီးတော့ဒိဋ္ဌိဖြုတ်ပါရယ်လားသိတယ်ပါရှင့်အကြောင်းရိုးဒီခန္ဓာညာရောင်မြင်အောင်ကြည့်ပြီးတော့ဒိဋ္ဌိဖြုတ်ပါရယ်လားသိတယ်ပါရှင့်ပြည့်ပြည့်တည့်ရှုပြီးတော့ဒိဋ္ဌိဖြုတ်တဲ့အလုပ်လုပ်ပါရယ်လားသိတယ်ပါရှင့် အရာဒီလိုမှမလုပ်လို့ရှိရင်တော့ဒိဋ္ဌိကမပြုတ်သေးပြုတ်ပါဘုရားဟုတ်တယ်မလားပြုတ်ပါဘုရားအေးအဲ့ဒါကြောင့်မို့ဘုန်းကြီးတို့ကျေးဇူးတော်ရရမကိုဆရာတော်ဖရာကြီးကတော့ဒါနကုသိုလ်လုပ်မဲ့ကြရင်လည်းဒိဋ္ဌိအရင်ဖြုတ်ပါအောင်ဒီလိုနေမဖြစ်ဘူးလားမဖြစ်ပါဘူးဘုရားသီလစောင့်ပြီးမဲ့ကြံလို့ရင်လည်းဒိဋ္ဌိအရင်ဖြုတ်ပါအောင်ဟုတ်လားပြုတ်ပါဘုရားသမထအာထုမဲ့လုပ်ပြန်လဲဗာအရင်ဖြုတ်အောင် အနေ no om om you, no? ာက <marginalized> hey, no no? eh, no? e ်ဆုံးဒိဋ္ဌိပြဝိပဿနာလုပ်တာတော့မှဒိဋ္ဌိအရင်ဖြိုးရမှာပဲဟုတ်နော်ကျေဒါတရားဟာအမှန်တန်ယင်းပါဦးလားဟုတ်ပါဘူးခင်ဗျာဟေးဒါကြောင့်မို့ဟုတ်လားဒါနာပြုလုပ်တဲ့ခါမှာအလုံးစုံယောဂီပုဂ္ဂိုလ်တွေကနော်ဟုတ်ပါဘူးအင်းတခါတည်းကုခန္ဓာကြီးကိုညံလှည့်ရမယ်ဟုတ်လားဒါနာလုံလုံသီလပဲစောင့်တည်စောင့်တည်တမထာပဲအာထုအာထုနော်ဟုတ်ပါဘူးအဲ့ဒီလိုကုသိုလ်တွေလောကနိဗ္ဗာန်ရည်ဆိုလို့ရင်ဘယ်ကိုညံလှည့်ရမှာလဲ ခန္ဓာညာလှဲပြီးတော့အော်ဟောဒီခန္ဓာကြီးယာဖြင်းယုတ် nant အစုဝိခန္ဓာကြီးနော်ဟုတ်ပါဘူးဘာ။ယုတ် nant နေပေါင်းစပ်တဲ့ခန္ဓာကြီးဒီခန္ဓာကြီးယာအကြောင်းကျိုးခန္ဓာကြီးဟုတ်တယ်မလားဟုတ်ပါဘူးဘာ။ဒီအကြောင်းကျိုးတွေကလည်းအချင်းမဲ့၁၆ပြွယ်ဝဲနဲ့တသည်စေနဲ့ဖြစ်ပြနေတဲ့ခန္ဓာကြီးအော်ဒီဖြစ်သမြပြည့်သမြတွေကလည်းဒုက္ခသစ္စာတွေပါလားဟောကုသိုလ်ပြုကံဤမှဒီလိုခန္ဓာညာဆန့်ပြီးတော့ ဒုက္ခသစ္စာအရင်ရှင်းရတယ်။ဘာရင်ရှင်းရမှာလဲ။အဲ့ဒါမှတ်တာခင်ဗျားတို့ဘာကုသိုလ်လို့လို့နော်။ဘာကုသိုလ်လို့လို့လှူလူတန်းတန်းဥပုပ်သီလဆောင်းတီဆောင်းတီဟုတ်လား။တမတာအလုပ်တွေပဲအာထုတ်သည်ဖြစ်စီ။အေးအဲ့ဒီကုသိုလ်တွေမလို့ခင်ဗျာခန္ဓာအရင်ညာလှဲ့ပါနော်။ဟမ်ယုံနာခန္ဓာကြီးပဲအကြောင်းညုခန္ဓာကြီးပဲနော်။အံဖြစ်ဖြစ်ဒုက္ခသစ္စာခန္ဓာကြီးပါလား။ ဒီခန္ဓာယံငါကိုငါငါဥစ္စာမဟုတ်တဲ့ခန္ဓာယीအဲဒါကြောင့်မို့ဒီငါကိုငါငါဥစ္စာမဟုတ်ဖဲနဲ့တသက်ဒုက္ခသစ္စာခန္ဓာယीဒီဒုက္ခသစ္စာဆိုတဲ့ခန္ဓာဝွန်ဒုက္ခဝို့မှကျွံ့ရန်လွတ်ရန်နိဗ္ဗာန်ကြီးကိုသာလင်းကြောင်းရပါလို့ဤရရပါလို့ဤဟုတ်လားဆောလင်းမြန်စွာမြတ်မောပြုနိုင်ရပါလို့ဤအဲ့ဒီလို့ဆူတောင်းပြီးတက္ကလကဲကုသတရားတွေ ပြည့်လို့ရမှာသဘောပါရင်လားအဲ့ဒါမှတစ္ဆန်တိပြည့်လို့တဲ့ကုသိုလ်တဲ့ဗန်လို့တဲ့ကုသိုလ်လဲတစ္ဆန်တိပြည့်လို့တဲ့အဲ့တော့ကုသိုလ်စရာကတစ္ဆာမတိပဲနဲ့လှုပ်တဲ့ကုသိုလ်က1မျိုးဟုတ်လားတစ္ဆန်တိပြည့်လို့တဲ့ကုသိုလ်က1မျိုးမျိုးမရှိဘူးလားရှိပါတယ်အခုပြောတာကတော့တစ္ဆန်တိပြီးတော့လှုပ်တဲ့ကုသိုလ်နော် တဏှာပြန်ဝိပဿနာဉာဏ်ချံရံပြီ <c oughs> းတက္ကလာပြုတ်လို့တဲ့က <laughs> ုသိုလ်ပေါ်ပါအဲ့တော့ဒီကုသိုလ်ကတော့တဲ့သစ္စာသိလှုပ်တဲ့ကုသိုလ်ကတော့သူကတော့နိဗ္ဗာန်တိုင်အောင်အကျိုးပေးမယ်နိဗ္ဗာန်ပါပါဘယ်တိုင်အောင်အကျိုးပေးမှလဲဒါသစ္စာသိလှုပ်တဲ့ကုသိုလ်ကတော့နိဗ္ဗာန်မရောက်မချင်းဒီကုသိုလ်ရဲ့ဟောလန့်အရှိန်นี่ဟာမကုန်ဘူးနော် ဒီကု து ရဲ့အရှင်ရင်ဒီကု து ရဲ့တတ္တိတွေကနိဗ္ဗာန်မရောက်မချင်းမကုန်တော့ဘယ်လိုပါလဲဟုတ်ပါပါခိုင်သစ္စာမတိဘဲနဲ့လှုပ်တဲ့ကု து လေမရှိဘူးလားမရှိပါဘူးသစ္စာမတိဘဲနဲ့လှုပ်တဲ့ကု து ကတော့တဲ့ဟုတ်လားဒါကြတဲ့ဒါနာကု து တွေလှုပ်တယ်နော်ဟုတ်ပါပါလူတွေတန်းတန်းပြည့်တဲ့ကားနဲ့စွန်ကျတယ်ဟုတ်လားဟုတ်ပါပါအဲတော့ဒါနာကု து တွေလှုပ်တဲ့ခါမှာတဲ့ဒီပုံကတော့အင်းငန်းလှူတယ် อ๋อเด็ดอีกกันย่อล่ะเนาะงันหลุดแหะดีหลุดแห้งจุ้นนอกบวชจ๋างาเว้ขันษามาเว้ยဟုတ်ล่ะดีบวชแหละงาเว้นอกบวชแหละงาเว้ดีบวชงามเกลียดดีเด้ไม่เต็มเปี่ยวเพี้ยนเนี่ยนอกบวชยောက်တော့ดีบวชก็ลุกขึ้นได้กามมกุศลจูดินอกว่าจ๋าတော့ดีงาเว้ขันษามาเว้ยဟုတ်ล่ะเอ रि တော့ดีบวชกุตุงาปลุบหลุดดิโซน่าก็ตက်กันอย่างเด็ดทีဟုတ်่ม่ะล่ะ နောက်ဘဝကြာလေငါဘယ်ခံစားရမှာပဲဆိုတာကတသတ္တဒေတိနောက်ဘဝငါဘယ်ခံစားရမှာဆိုတာကတသတ္တဒေတိအဲဒီတော့ဒီလိုကုသိုလ်မျိုးကတော့တဲ့ဒေတိနဲ့လုတ်တဲ့ကုသိုလ်ဘာနဲ့လုတ်တဲ့ကုသိုလ်တော့သစ္စာမတိဘဲနဲ့လုတ်တဲ့ကုသိုလ်ပေါ့ကဲရှင်းကုန်ရှင်းရင်လာအဲဒီတော့တဏ္ဍာကလဲဘုံဘဝလိုချင်ဟုတ်လားအင်းဒါန วิลุตีละดิส่องติตมทาดิอัฑโฑอัฑโฑวุโดติสสาก็ไม่ตีได้กันจ้ะเนาะลุจันทะณัชันทะพี่อ <laughs> ่ะมาหลุอีဆိုတော့ตัณหาก็ไม่ป่าวล่ะครับอ่าเอ๊ะแต่ละตัณหาเย็นขันธ์มีตะกาล่ะฎิฏฐิก็เลยเป็นแหะอืมดีว่าแล้วดิกุตุงาหลุดตาไปน่ะว่าจะดิกุตุโจปูดิงาไปย่ามาป่ะปู่ดูย่ามาแหละหรอครับอ้าวล่ะไอ้ฎิฏฐินี่ก็ไม่ป่าวล่ะครับอ้าวล่ะ <laughs> လူသန္တာနာချန္တာဖြစ်ခြင်းနာကတဏှာဆွဲတန <laughs> ှုပါဒံဟုတ်တယ်မဟုတ်လားတခါတဲ့အငါလူပေးတ <laughs> ဲ့ငါကုသိုလ်လုပ်တဲ့ဒ <laughs> ီကုသိုလ်အကျိုးငါပဲခံစားရမှာပဲဆိုတာကဥပါဒံဆွဲဒိဋ္ဌုပါဒံလို့မခေါ်ရဘူးလားကဲအဲ့ဒါကြောင့်မို့ကုသိုလ်လုပ်တာပြည်တဲ့ပြုလို့ပုံကမကွာချဘူးလားကဲ ဒီကုသိုလ်ကတော့သစ္စာ띠လှုပ်တဲ့ကုသိုလ်ဟုတ်လားသစ္စာပါပဲဒီကုသိုလ်ကတော့သစ္စာမ띠ပဲနဲ့လှုပ်တဲ့ကုသိုလ်ရွှင်ขอရှင်းရလားသစ္စာပါပဲအချိုးလေးလဲကြွားလိုက်မနော်သစ္စာပါပဲအဲ့တော့ခုနကပြောသလိုသစ္စာ띠ပြီတော့ပြလို့တက်ကုသိုလ်ကတော့ဒီနိဗ္ဗာန်မရောက်မချင်းဒီကုသိုလ်ရဲ့အရှိန်တွေတန်တိတွေမကုန်ဘူးတဲ့သစ္စာပါပဲနိဗ္ဗာန်ရောက်အောင်သူကပို့မှာပဲနော်သစ္စာပါပဲဟမ်ဘယ်လိုပို့လိုက်မှာလဲဆိုတော့ဟော ဒါကြောင်တဲ့ဗုဒ္ဓဘာသာမိဘာရရဲ့ဝါနမှာပြည့်တဲ့နေရမယ်ဟုတ်လားချမ်းသာတဲ့ဗုဒ္ဓဘာသာမိဘာရရဲ့ဝါနမှာပြည့်တဲ့နေရမယ်၊မွေးဖွားလာတော့ချမ်းချမ်းသာသာနဲ့ကြီး वा မယ်။ပညာတတ်ကြီးဖြစ်မယ်ဟုတ်လား။သူတော်ကောင်းนี่စိတ်ကရမယ်နော်။ဟုတ်ပါဘူးဗျာ။အခုလိုသစ္စာသာဓိဋ္ဌိရတရားတွေနိုင်ရမယ်။ဒီလိုတရားတွေအတုခွင့်ရမယ်။အဲ့ဒါတခြားလားသစ္စာတိလှုပ်တဲ့ကုတုကကြိုးပြတာလား။ အဲ့ဒီတော့ဒီဘုတ်ကိုနှိမ်မရောက်ပြည်ဘူးလားမရပါဘူးဘာလို့လဲဩသစ္စာမတိဘဲနဲ့လှုပ်တာနဲ့ကုသိုလ်ရတော့ဟုတ်လားဒါကြတဲ့အင်းလူချမ်းသာနာချမ်းသာဖြစ်ချင်းနဲ့ဖြစ်ပွားရလို့ ਈ ဟောတဏ္ဍာရောနေပြီနော်ကုသိုလ်တွေကဘာရောတာလဲတဏ္ဍာကရောနေပြီတဏ္ဍာတည်းမကဘူးတဲ့သစ္စာမတိတော့ဓိဋ္ဌိကလည်းမလာဘူးလားဒီကုသိုလ်ငါလုပ်တယ် ดิก uh hey, no, ุตุจุนงาเว่ขันษามาป้อหรอเออตักายายอตัตตะดายอป้ามะณีอูล่ะเออเอ๊ะอะห่าจ้อมโนดิกุตุกะอโจปิไล่ดอลูลูบวะณบวะดอยาบ่ได้เมียบ่อูล่ะเออกุตุกะอโจปิมากูเปียเนาะเอออะหรอกุตุกะอโจปิแล้วดอลูบวะณบวะดอเมียอูล่ะยาบ่ได้ตูกะตะนากะ လူချမ်းသာနာချမ်းသာဖြစ်ခြင်း ਨੇ တဏှာလည <Yeah. S 1> ်းမပ๋าဘူးလားမပ๋าဘူးပါဘူးအင်းဒိဋ္ဌိကလည်းပဲဒီကုသိုလ်င <Yeah. S 1> ါလုပ်တဲ့ငါပဲခံစားမှပဲဆိုတော့ဒိဋ္ဌ <Yeah. S 1> ိကလည်းမပ๋าဘူးလားမပ๋าဘူးပါဘူးအဲတော့သစ္စာမတည်ပဲနဲ့လုပ်တဲ့ကုသိုလ်ကဖြင်းတဲ့လူနဲ့တော့ဖြစ်မှာပါပဲနော်အေးလူနဲ့ဖြစ်ပြီတိ့အဲ့ဒါလူနဲ့ပဲဖြစ်မှာပဲတိ့နော်ကဲ နိဗ္ဗာန်ရောက်ပါမလားသူကပြုလုပ်ကြတဲ့ကနိဗ္ဗာန်ဆွတောင်းတာဟုတ်ရဲ့လားနိဗ္ဗာန်မှာဆုမတောင်းမနဲ့နောက်ဆုံးနိဗ္ဗာန်ဆွတောင်းနေထားအောင်တော့နိဗ္ဗာန်ကိုနားမလဲပဲနဲ့ရမ်းတောင်းပြီးတော့ဟုတ်လားအဲသစ္စာမတိပဲနဲ့ရမ်းတောင်းတဲ့အတောင်းပြောလဲမရောက်ပါဘူးဟုတ်တယ်မလားရောက်နိုင်ပါမလားအဲတော့နိဗ္ဗာန်ရောက်ဖို့ရန်ကုသိုလ်ဆိုတာကနိဗ္ဗာန်ကိုလဲတကယ်လူချင်းရမယ်ဒုက္ခသစ္စာလဲသိရ အော်ဒီခန္ဓာကြီးဟာယုံနာခန္ဓာကြီးပဲအကြောင်းကျုခန္ဓာကြီးပဲဖြစ်ဖြစ်ဒုက္ခသစ္စာကြီးပဲဒီဒုက္ခအာလုံချုပ်ရညှင်းရဆိုတာနိဗ္ဗာန်မဲအဲ့ဒါကြောင့်မို့ဒီကုသိုလ်တွေပြုလို့ရတဲ့တွင်ဟုတ်လားဒီယုံနာဒုက္ခသစ္စာချုပ်ရညှင်းရနိဗ္ဗာန်ကိုရောက်ရပါလို့ဤလို့ဆူတောင်းပြီးတော့ပြုလို့တဲ့ကုသိုလ်အဲ့ဒီကုသိုလ်ကတော့နိဗ္ဗာန်မရောက်နိုင်ဘူးလားအဲ့ဒါကြောင့်မို့ဟုတ်လား သက်သ <speaking> <speaking in Wasn Somehow> <speaking> ာမတည်ဘဲနဲ့တဏ္ဍာဒိဋ္ဌိအုတ်ချုပ်ပြီးလုတ်တဲ့ကုသိုလ်သည်တဲ့ဟဟလာခန္ဓာသာရွံ့နိဗ္ဗာန်မရောက်ကဲရောက်နိုင်မှာမလားဘယ်ရောက်မှာတော့နိဗ္ဗာန်မှဆွတ်တော်နာမို့ဘဲသူလိုချင်တာကနိဗ္ဗာန်လိုချင်တာလားဘုံဘုံကလိုချင်တာလားလိုချင်တာရမှာပဲနော်ရှင်းကုန်ရှင်းရင်လားအဲ့ဒါကြောင့်ဟဟလာအလုံးသောယောဂီပုဂ္ဂိုလ်တွေကနော် အာမိမိတို့ဘုရားဘာသာဖြစ်တရားလျောစွာကျေးဇူးတော်ရှင်မဟုကိုဆရာတော်ဘုရားကြီးတစ္ဆန်တရားတွေကိုသိတဲ့အတိုင်းနဲ့ကုသိုလ်လုတ်ကြပြီဆိုလို့ရှိရင်ကဲတစ္ဆာသိပြီးတော့လုတ်ပါဘာသိလို့ရမှာလဲတစ္ဆန်သိကုသိုလ်လုတ်မှာဆိုရင်ကွာတဲ့ခန္ဓာရောင်းလူဟဲ့ဟုတ်လားအင်းခန္ဓာပောင်းပြီးတော့လူဒါတော့စကားအရာပြောတာပေါ့ဗျာ หรอมล่ะครับแกพูมาตํามุล่ะครับแกชินขอชินล่ะครับเฮ้ไอ้นี่หลูชินทายามาโตดๆเมียๆก็พุทธภาดาผิดไปทีนี่ดีหลูกุตุอากุตุฤดูดีหลูตะย่มไม่ก้วยว่ะเนาะครับปลุกป่มนี่อโจเบป่มนี่ก้วยแหละครับไม่ก้วยจักวุไอ้တော့ดาอำนาจชีกาไม่จะวุล่ะ အမှန်တန်ချိန်간ကြတယ်နော်အဲ့တော့ကောက်ပြီတဲ့ရှေ့ဘက်မှာကုသအကုသအကြောင်းပြောတာကတခြားမဟုတ်အခုဟောနေတဲ့ဘ ਹੁ တ္တန်တုကတော့နောက်ပိုင်းမှာခရကလည်းကုသအကုသအကြောင်းနေဟောတာနော်အဲ့တော့ဘ ਹੁ တ္တန်တုကတော့နောက်ပိုင်းမှာမြတ်စွာဘုရားကကုသအကုသအကြောင်းနေဘလို့ဟောတော်ဆုံးတော့ကွာတဲ့ဒီအကုသဒုစရိုက်ကိုပြုလုပ်တော် ပုဂ္ဂ <abei> um. ိုလ okay. so ်သည်တဲ့နော်ဒါကြတဲ့မိမိလူလားအသောမိမိနှစ်သက်အသောမိမိမြတ်နိုးအသောကောင်းကျိုးချမ်းသာတွေရလိမ့်မယ်ဆိုတဲ့အကြောင်းအရာဒီမရှိနိုင်ပါဘူးกว่าတဲ့ကဲရှိနိုင်ပါမလားရှိနိုင်ပါဘူးအဲ့ဒါခုကကဌာဏဌာဏကောန္တလညာနော်အကြောင်းဟုတ်သည်မဟုတ်သည်သိတဲ့ညာဟုတ်လားကဲဒုစရိုက်ဆယ်ပါးဆိုတဲ့အာဟုတတရားတွေ ပြုလို့တော့ပုံကိုသည်တဲ့ဟုတ်လားကောင်းကျိုးချမ်းသာတွေရလိမ့်မယ်ဆိုရက်အကျောင်းအရာမျိုးတွေရှိနိုင်မှာမလားမရှိပါဘူးအဲ့ဒီလို့မရှိနိုင်ဘူးလို့သိတာဟာတောတာဘာတို့ရဲ့ဌာဏာဌာဏ္ဍာကောတလညာဟုတ်တယ်မလားကဲရှင်ကိုရှိရင်လာအေးထို့တူပဲတဲ့ဒါကြတဲ့ဒုစရိုက်အကုဒုတွေပြုလို့တဲ့ပုံကိုသည်တဲ့မိမိ အလိုမရှိအပ်မိမိမနစ်တဲ့မိမိမမြတ်လို့တဲ့ချိုးချိုးတွေဆင်းရဲရွတွေပဲရဖို့ရအကြောင်းရှိတယ်လို့သိတာအဲ့ဒါဌာနာဌာနကောန္တလညာတဲ့ကဲသဘောပါရဲ့လားအဲ့ဒါအဲ့ဒါအကြောင်းမို့နော်ဒါလည်းတချမ်းလာတောတပါတို့ရဲ့အမြင်မှန်လားတောတပါတို့ရဲ့ဌာနာဌာနကောန္တလညာပေါ့ဗျာ အဲ့တော့သောတာပန်ပုဂ္ဂိုလ်များကတော့တဲ့ဌာနာဌာနကောသလညာရှိနေတဲ့အတွေ့အင်းအာဟုတဒုစရိုက်10ပါးလို့လို့ကတော့ကွာဟဟဟဟဘယ်တော့မှကိုယ်လိုရှိရကို мян ို့အပ်တဲ့ဟဟဟကိုနှစ်သက်အပ်တဲ့ကောင်းကျိုးချမ်းသာတွေဖြစ်မှာမဟုတ်ပါဘူးဟောဒီလိုသိတာဟဟဟပါဘုရားသောတာပန်ကလည်းလို့မသိဘူးလားသိပါရဲ့ဘုရားသူကရုံยုံကြီးကြီးနဲ့ဟဟဟပိုင်းပိုင်းချမ်းသာကူမှာမသိဘူးလား เอออกุธุฤทธิ์ฤทธิ์เลลุวารอกัวหว่านละกาเดอเป่4บาจาไปแล้วโกอลูไม่ใช่อ่ะโกไม่เมญโนหว่านโกไม่ใจ้เดซูยูฤทธิ์ซินเยฤทธิ์โดกข์ฤทธิ์ยะมาอ่อเตจาบาเดดิลูติตาครับครับท่านตชาลาฐานาฐานะกอตันละญัญลาครับดิญังก็เลยตอดตาบานีมายาราครับบุดูยาราล่ะ theta du ba de na ke agudhu ku du tusadai de pyu lut khe de na thak ba ya daga de ko alu ma shi ko ma myan no ko ma nit de de so ju de sinyan dukha de ya lai me so da le a chang ma hou ba bu de na thak ba ya thot da ba nga a de lo ma ti bu la ti ba ya so lo da ga ku du kaung mu de tusadai de pyu lut lu shi yin ဆိုးရွားတွေဒုက္ခတွေရလ <Yes. S 1> ေမယ်ဆိုတ <Yes. S 1> ာဖြစ်နိုင်မှာမလ <Yes. S 1> ားအဲ့ဒ <Yes. S 1> ါလို့မဖြစ်နိုင်ဘူးလို့သိတာဟုတ်လားဘ <Yes. Yes. S 1> ုရားသောတာပန်တို့ရဲ့ဗာညာလေအဲ့ဒါအကြောင်းဟုတ်သည်မဟုတ်သည်သိတဲ့ညံဟုတ်လားဘုရားတကယ်တူမျိုးရောင်လို့ရောင်သိရတာလမ်းပိုင်းနိုင်နိုင်ကိုယ်တိုင်သိတာလားအဲ့ဒါသောတာပတ္တိမင်းညာသွားပြီဆိုတဲ့အခါじゃတော့ ကုဒ္ဒုအကုဒ္ဒုပုံမှာအဲ့ဒီလူကမှဟုတ်လားသောတာပန်ပုဂ္ဂိုလ်အပြင်ပိုင်းပိုင်းနိုင်နိုင်နဲ့ क्वे ွဲ क्वे ပြပြနဲ့သုံးဖြាច់ရဲ့ကြပြီတက္ကလသတိတဲ့အတိမျိုးကဲဌာဏာဌာဏာကောသလဉျညရမတော်ဘူးလားဟုတ်ပါဘူးဘယ်ကောင်းမှုကုဒ္ဒုသူစရိုက်တွေပြုလှုပ်လို့ရှိရင်တကယ်တော့ကိုယ်အလိုရှိရကိုနှစ်သက်啊ကိုမြတ်လို့အတ်တဲ့ကောင်းကျိုးချမ်းသာတွေပဲရနိုင်မယ်တဲ့နော် แกดิโล่แลไม่ติดพูล่ะติดพูค่ะแกเอ้ออันแลบดื้อเย่ญ่ํามันเลยทนตมันุอิค่ะฐานะฐานะก้อตันละญ่ําแกရှင်းขอရှင်းให้ล่ะเอ้เอ้ออาจารย์หมูหลูเนาะโลกชีเรก็เยไล่ล้วยနေจาระเนาะชันดาญินไล่จาระก็ไม่เปลาะบาเนี่ยฮึล่ะ အလုံးမဲ့တတ္တဝါတွေခြမ်းသာခြင်းညအရဒါပဲဒီတဲ့ခြမ်းသာခြင်းမီတဲ့ဆင်းရဲရောက်နေကိုလုတ်နေတဲ့လူတွေကမများဘူးလားခြမ်းသာခြင်းမီဒီဆင်းရဲရောက်နေလုတ်နေရတာနော်အဲ့တော့ခြမ်းသာခြင်းတချမ်းလို့ရအောင်မလားကုသိုလ်လို့ရအောင်မလားဟုတ်လားဓမ္မပဓာမှမှာကြတာသူခောပုံညတ်တာအုတ်စေယောဟုတ်လားအေးပုံညတ်တာကောင်းမှုကုသိုလ်တွေကိုတဲ့အုတ်စေယောတဲ့ အလာဘွာမြရင်ဒီစီဘူးရင်ဒီသူခေါ်ချမ်းသာចောင်းပါပဲဖေကမဟုတ်ဘူးလားမဟုတ်ပါဘူးအဲ့တော့ချမ်းသာခြင်းဘာလို့ရမှာလဲပုစုစုရပါဘူးကောင်းမှုကုသိုလ်တွေလုပ်ရမယ်တဲ့ကောင်းမှုကုသိုလ်တွေများလေချမ်းသာလေပေါ့ဗျာနော်အဲ့တော့မကောင်းမှုဒုစရိုက်တွေများလေဆင်းရဲလေကဲရှင်တော်ရှင်းလားရှင်းပါပြီအဲ့တော့ဒါနကုသိုလ်တိလာကုသိုလ်တမတာကုသိုလ်ဝိပဿနာကုသိုလ်ကဲ လောကတရားကုသိုလ်တွေပါမရှိဘူးလားရှိပါတယ်ဘာ။အေးအဲ့တော့ချမ်းသာခြင်းရင်ကုသိုလ်များများလုပ်ချမ်းသာခြင်းရင်ကုသိုလ်များများလုပ်ပါဘာ။ကုသိုလ်များများလုပ်ဆိုတာကလူမတမ်းမပေးမှာကမှာဥပုပ်တိလာဆောက်တည်မှကုသိုလ်ဒီလိုအသိများရတယ်နော်။ gain ကိုစည်းဝါးရှာတဲ့အခါမှာလဲဟုတ်လား။ကြဲတန်မာအာဇီဝနဲ့အကုသိုလ်မဖယ်ဖယ်နဲ့စည်းဝါးရှာလို့ရှိရင်လေ တရားလာကုသိုလ်ပဲလားကုသိုလ်ပဲပါပဲကဲရှင်ငှာရှင်လားဆင်းရဲပါပဲမပြောရကြဘူးမဲခင်ရှင်းပါတဲ့မှာတော့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝလုံးမပါဘူးလားဟာပါပဲအဲ့ဒါသမ္မာအာဇီဝဆိုတာကမှန်ကန်သောအသက်မွေးမှုဟုတ်တယ်မလားဟာပါပဲမှန်ကန်သောအသက်မွေးမှုဆိုတာကအကုသိုလ်မဖက်ဖက်နဲ့နော်ဟာပါပဲကုသိုလ်တက်တက်ကိုပြုလုပ်တာဟုတ်တယ်မလား အဲ့ဒါမှန်ကန်သောတမွေးမှုပဲအဲ့ဒီတော့အာဟုသူမဘဲပဲ ਨੇ ကိုဟဟဟဲ့တမွေးဝမ်းကြောင်းတွေအကြောင်းဝယ်တွေအလောက်ကံတွေလုတ်တာကလည်းပဲတရားလားကုသိုလ်ပဲလားကုသိုလ်ပါပဲခန္ဓာကြောင့်မို့ချမ်းသာခြင်းရင်ကုသိုလ်လို့ပြောတာချမ်းသာပါဘူးဗျာဟုတ်လားဒါနာကုသိုလ်မှကုသိုလ်လားတမ္မအားဇီဝလည်းကုသိုလ်ပဲလားတမ္မအားဇီဝလည်းကုသိုလ်ပါပဲကိုကုတ်ကိုကောင်းစွာအတ္တမွေးတယ်လည်းကုသိုလ်ပဲဗျာ နော်ရှင်တို့ရှင်းရလားရှင်းပါတယ်ဗျာကဲကောင်းစွာတန်မွေးတယ်ဆိုတော့တီလာတဲ့ပါသွားတာပေါ့ဗျာနော်အဲ့ဒါကြောင့်မို့ချမ်းသာရှင်တချမ်းလားကုသိုလ်လှူရမှာလားကုသိုလ်လှူရပါတယ်ဗျာကုသိုလ်လှူရမယ်ဟုတ်လားဧကောင်းပြီတဲ့ဒါကြောင့်မင်းမြတ်စွာဘုရားကဒီဘုဒ္ဓတာတုကတော့နောက်ပိုင်းမှကြတော့ကုသိုလ်အကုသိုလ်တွေဟောတယ်ဗျာနော်ရှင်းပါတယ်ဗျာကောင်းပြီတဲ့အဲ့ဒီလိုကုသိုလ်အကုသိုလ်တွေလုပ်တော့ကဲ ကုဒုပြုလုပ်တဲ့ပုံကိုတွေကကုဒုအကောင်တဲ့ပုံကိုတွေကဘာဖြစ်တတ်ပါတုံးဆိုတော့အေးတဲ့ဟုတ်လားဒါကြပါစို့ဖခင်ဟောတာတာကတော့နော်ငံမျိုးရှိတယ်အဲ့ဒါလေးအရင်ပြောပါမယ်เนาะနာမတေးတဲ့မိမများတဲ့တမ္မာတမ္ဗုဒ္ဓဖခင်မဖြစ်နိုင်ဘူးတဲ့နော်မိမကနေပြီးတော့တပ်ပင်ညူဖခင်ဖြစ်နိုင်မှာမလား မဖြစ်နိုင်ဘူးကြည့်နော်စัจကြဝရမင်းောဖြစ်နိုင်ရလားဖြစ်နိုင်ပါ့မဟုတ်ပါဘူးအဲ့ဒါမိမများစัจကြဝရမင်းလည်းမဖြစ်နိုင်ဘူးတဲ့ဟုတ်လားမှန်ပါ့ဘုရားတို့တူပဲတရားမင်းောဖြစ်နိုင်ရလားဖြစ်နိုင်ပါ့မဟုတ်ပါဘူးအဲ့မိမသည်တရားမလည်းမဖြစ်နိုင်ဘူးတဲ့ဒီဘုဘုဒ္ဓတာဓုကတော့နောက်ပိုင်းမှာဟောတာလေနော်မှန်ပါ့ဘုရားမိမသည်တဲ့ဟုတ်လားမနမင်းလည်းမဖြစ်နိုင်ပါဘူးကြည့်ဖြစ်နိုင်ရလား မိမ့ <pedestrian> <off> ်မှတည်းတဲ့မဟာပြမမင်းလည်းမဖြစ်နိုင်ပါဘူးတဲ့မဟာပြမမင်းောဖြစ်နိုင်လားဖြစ်နိုင်ပါ့မဟုတ်ပါဘူးအဲ့ဒါမိမ့်မှများမဖြစ်နိုင်တဲ့အရာ၅မျိုးဒါလဲသောတာပန်တို့ရဲ့သိတဲ့ဌာဏဌာဏကောသလညာတဲ့နော်အဲ့တော့ဆိုလိုတာကဒီဘုရားမိမ့်မှပေါ့ဗျာဟုတ်လားဒီဘုရားမိမ့်မှပေါ့ဒါကဒီသူကုသိုလ်တွေလုပ်ဟုတ်လားပါရမီတွေဖြည့်ဒါကဒီ ตัมมะตัมมธุระนาววะจรตัมมะตัมมธุระเผยาไม่ขึ้นน่ะมูเเะขึ้นได้มะล่ะขึ้นได้ครับแกโทษถูกเเะเด้ฮัลล่ะกุตุฤดิบะลองลุบๆไม่มั่นเตียกดีดีบวชมากุตุฤดิลุบเด้เนาะครับอ่าสัจเจวรินทร์เพิ่นผิดจังกุตุฤดิลุบเด้ซุยามมาซุเด้ดาวสินาววะจรสัจเจวรินทร์ผิดป่ะมะล่ะผิดครับแต่จังมุไม่มั่นเตสัจเจวรินทร์ไม่ผิดหน่ายชินขอชินแหละ แกมันนําเมียวဖြစ်နိုင်လားမာပြမမင်းမောဖြစ်နိုင်လားမဖြစ်နိုင်ဘူးတခြားမင်းောဖြစ်နိုင်လားအဲ့ဒါမိမမာမဖြစ်နိုင်တဲ့အရာ၅မျိုးတဲ့နော်အဲ့တော့ခင်ဗျားတို့အမျိုးသမီးတွေဖျံဖြစ်နေသဆိုလျင်ယောက်ျားဆုယင်တောင်းဟုတ်တယ်မလားဘုရားဖြစ်ရင်မဆုယင်တောင်းမှာ หยอกจ้าสู่เย็นต่องไปรอหยอกเจ้าวะเน่บารมีผิดปีมาพญาผิดมาบ่ทราบบ่ยล่ะครับครับแกเบ่พญาเนนี่แกอะกุผ่องี้โดโบราคพระมาพญาโอหลุนละปีโตอติกาละญาสากระยะแกงงานหลุดเตซุงมันกะปวนเน่พญาดิเรละฮล่ะครับไม่มาพญาดิเรละหยอกจ้าพญาดิเรละครับครับหยอกจ้าพญาดิเรเบ้เญาเนาะครับเออไม่มากะพญาขึ้นไหนมามั๊ละ ကဲစကြဝဠာရဲ့မိန်းကြီးတွေဆိုတာလေကဲစဉ်းစားကြည့်မိမလားယောက်ျားတွေလားအခါကြောင့်မိန်းမကစကြဝဠာရဲ့မိမဖြစ်နိုင်ဒီလိုဒီလိုနော်မှန်ပါဗျာထုတ်တူပဲတကယ်ကြားမင်းကြားမင်းဆိုတာလေမိမကမိမလားယောက်ျားမလားမှန်ပါဗျာကဲဒါကြောင့်မိမကကြားမင်းဖြစ်နိုင်လားမှန်ပါဗျာမ ann တ်မိန်းကိုဖြစ်နိုင်လားမှန်ပါဗျာကဲဟုတ်လား เออไอ้တော့มหาปริมามินิโอဖြစ်နိုင်လားမဖြစ်နိုင်ဘူးတဲ့เนาะခဲရှင်းကိုရှင်းရင်လားမရှင်းပါဘူးဤကဲ့သို့မင်းမာများမဖြစ်နိုင်တဲ့အရာ၅မျိုးကိုသိတာလည်းပဲတဲ့ဒါဌာဏဌာဏကိုဒလဉ္စံတဲ့ဘာညာလဲကောင်းပြီအဲ့တော့ခုနကဟာလာကုသိုလ်တွေအကျိုးပေးလို့เนาะ ကုသိုလ်အကျိုးပေးလို့တကြတဲ့ပဲစကြစကြဝရမင်းကြီးဖြစ်မယ်နော်။ဟာတကြမင်းကြီးဖြစ်မယ်မန္တမင်းကြီးဖြစ်မယ်နော်။မဟာပြမင်းကြီးဖြစ်မယ်တဲ့။ဒါပါအကျိုးပေးတယ်လေ။ကုသိုလ်ကုသိုလ်ပဲ။ကုသိုလ်ဂျိုးပေးလို့နော်။ဒါပဲဒီတဲ့ဟုတ်လားမိမိပြုလုပ်ခဲ့တဲ့ကုသိုလ်ကတစ္ဆာမတည်ပဲနဲ့လုခဲ့တဲ့ကုသိုလ်ဖြစ်ခဲ့တော်ဟုတ်လား คนน่ะပြောတယ်လို့ဗောတခါတဲ့အင်းလူချန္ဒနာချန္ဒဖြစ်ခြင်း ਨੇ တရားလားဘဝတဏ္ဏလားဘဝတဏ္ဏပါပဲ။အဲ့ဒီဘဝတဏ္ဏ ਆ နေအင်းစေချေဝရမင်းဖြစ်ရမှာလို့ဤတရားမင်းဖြစ်ရမှာလို့ဤဟုတ်လားမှန်ပါပါဘုရား။မန္တမင်းဖြစ်ရမှာလို့ဤနော်မှန်ပါပါဘုရား။တခါတဲ့မဟာမြမင်းဖြစ်ရမှာလို့ဤဆိုပြီးတော့ဓမ္မတာတွေဘာဒီအထုတ်ပေါ်ပြနော်မှန်ပါပါဘုရား။ကောင်းပြီအဲ့တော့ တစ္ဆာမတိဘဲနဲ့ဘုံဝါကိုလေတောင်းတဒိဋ္ဌိကလည်းမပါဘူးလားမပါပါဘူးခင်ဗျာဒိဋ္ဌိကလည်းငါကုသိုလ်လုပ်တယ uh ်ဟ huh. ုတ်လားငါဘဲတရားမင်းဖြစ်ငါဖี้ยงมาပေါ့ဟုတ်လားဒီကုသိုလ်အကျိုးတွေငါဘဲခံစားရမှာပေါ့ဆိုရယ်ဒိဋ္ဌိတွေကလည်းပါမနေဘူးလားမပါပါဘူးခင်ဗျာအဲ့တော့တစ္ဆာမတိဘဲနဲ့ပြည့်လို့တဲ့ကုသိုလ်เจ้าเนาะပါပါဘူးစကြဝဠာမင်းကြီးဖြစ်ပြီးထားရပါစုเนาะ เอออ่ะเนี่ยสัจจฤมินทร์อภิชโกไปไล่แต่กุฎโย่ไอ้เฉยนี่ก้มทวนรู้สิเห็นเนาะแกเดชทิก็ท้าจ่วนลาไปตะกาลละอภิซ้วยฉ่าตัวมั้ยเนาะอภิไม่จำได้มุล่ะเออดีกว่าสัจจฤมินทร์นั่งว่าจ้ะว่าอภิจำไม่ได้มุล่ะ ကဲသစ္စာမတိပဲနဲ့လှောက်ခဲ့တဲ့ကုသိုလ်ကြောင့်တရားမင်းဖြစ်မယ်နော်တရားမင်းဖြစ်တော့ကဲသူ့တရားမင်းဖြစ်အောင်ထောက်ပံ့လိုက်တဲ့ကုသိုလ်ရဲ့အရှိန်လေကုံမီဆိုလို့ရင်ကဲဒိဋ္ဌိကသူ့လက်ရောက်တဲ့ခါကျတော့အပေတွန့်ချမှာပဲအဲ့တော့ဒီကနေ့တရားမင်းနက်ပြန်ကြတော့ငရဲငရဲအိုးငရဲတဲအိုးတွေမှာကဲမရောက်ပြီဦးလားအဲ့တော့တရားလမ်းသစ္စာမတိလို့လား ဟာဒါကြောင့်မသ္သာမတိတာကြောက်စရာအကောင်းဆုံးပဲကဲပေါ်မလာဘူးလားကဲဒီခေတ်နဲ့မန္တမင်းကြီးဖြစ်တယ်မန္တမင်းကြီးဖြစ်တာကုသိုလ်ရောင်ဖြစ်တာလားအကုသိုလ်ရောင်ဖြစ်တာလားကုသိုလ်ရောင်ဖြစ်တာပဲဒါပတိ तू လှုပ်ခဲတဲ့ကုသိုလ်ကသ္သာမတိပဲနဲ့လှုပ်ခဲတဲ့ကုသိုလ်ဖြစ်ခဲ့တော့ဟုတ်လားသ္သာမတိပဲနဲ့လှုပ်တဲ့ကုသိုလ်ဖြစ်လို့ရှိရင်ဖြင့်မန္တမင်းကြီးဘဝလေ ကုသိုလ်အရှိန်ကုံလို့သ <laughs> ိပါရောနော်ပေလေးပါမကြနိုင်ဘူးလားကဲရှင်းောရှင်းရင်လားရှင်းပါပါဒီလက်စသတ်တော့လေတဲ့ဟုတ်လားတတ်ထုချလိုက်တော့လေတချာလားဒိတ်တီမပြုတ်လို့လားရှင်းပါပါကုသိုလ်လုတ်ကြရတာဒိတ်တီနဲ့လုတ်ခရတာကိုပြေနော်ကဲမဟာပြမမင်းကြီးဖြစ်ပါပြီသူကတော့တမထဇန်ကုသိုလ်ကြီးအားထုတ်ပြီးတော့မဟာပြမမင်းကြီးဖြစ် ดาวฤดีตัวนั้นดฐิก็ไม่ปลึกได้กันจ้ะเนาะแกมาเพิ่นมาไม่ยินสุติบีซะรออืมตัวก็อเปรดอกดอกๆไม่จ๋าอูเนาะหลูตะละกองณัดตอละกองจ๋าบวชตะคู่โดคันเอามาหว่าล่ะไอ้หลูณอภิกามาเด้สุติมณีติดหลุนเนี่ยกันจ้ะเนาะอเปร5บะไม่อยากหน่ายมุล่ะอ๋อถ้าตะชาล่ะดฐิไม่ปลุกหลูล่ะดฐิไม่ปลุกหลูแกရှင်းตาบีล่ะ အဲ them, vida, ့ဒီကြတော့ယောဂီပုဂ္ဂိုလ်တွေကနော်ရှူးစွာကံနဲ့ကံရဲ့အကျိုးကိုနားလဲရမယ်ပါနားလဲရမှာလေကဲကောင်းတဲ့ကုသိုလ်ကံနဲ့လုပ်ရင်ကောင်းတဲ့အကျိုးတွေမခံစားရဘူးလားမခံစားရဘူးပါဘာကြောင့်လဲအကောင်းတဲ့အကုသိုလ်လုပ်တယ်လုပ်ရင်မခံစားရဘူးလားမခံစားရဘူးပါကောင်းတဲ့အကျိုးတွေမရဘူးလားဒါပထမအဲ့ဒါလိုသိရမှာနော် โดยโดยแหละเด้เนาะโดยโดยแหละเด้ตะคู่ด่อရှိတယ်ဟုတ on ်လားဘယ်လိုလဲဆိုတော့ဘုန်းကြီးတို့ဟိုဇတ်တော်တွေကตมุตตวะวานิสะဇะဆိုတာရှိတယ်เนาะအဲ့ဒီတူတူလေးတော့ပြောအောင်မဟုတ်လားအဲခ aren လဲပြောနေကြဒါလေးอ่ะเนาะအဲ့ဒီမှာဘုရားအလုံးกုံเถหมู่ยีก้องဆောင်เนี่ยกုံเถက900 ဒီဝတ္ထာလုံးကောင်းဆောင်တဲ့ကုန်တွေက900ဟုတ်လားဒါကြတဲ့ကုန်တင်လေကြီးတွေနဲ့ကုန်နေအပြည့်ထည့်ပြီးတော့ပင်လေကြီးချောင်းကနေပြီးတော့သမုဒ္ဒရာရေချောင်းကြီးနဲ့ပေါ့ဗျာဒါအဝေးကိုအောင်းအဝယ်သွားရတယ်။အဲ့ဒါလို့သွားတဲ့အခါမှာသမုဒ္ဒရာအလယ်ကောင်လောက်ရောက်တဲ့အခါကျတော့မြစ္စည်းလေလမ်းပြောက်ပြီးတော့သမုဒ္ဒရာအလယ်ကကျွန်းကြီးတစ်ကျွန်းပေါ်ကိုရောက်သွားတယ်တဲ့နော် ยาสาเร่ไม่เปลี่ยนได้หูหล่ะน้องเล่ไม่เปลี่ยนได้หูลายาล้างหูเล่ไม่เปลี่ยนได้หูสีหูเล่ไม่ทวาดหูบ่ทวาดได้กันจ้ะแล้วไอ้จွญยีบ่อมาเว้หนีไหล่จักบาดเด้เนาะพระยาหลองค้องสองเนี่ยคงเตเรีย900เทวดาหลองค้องสองเนี่ยคงเตเรียก็900ไอ้จွญยีบ่อมาเว้หนีถ่านไหล่จักน่ะบ่เออแล้วฐานแล้วตลอดี้จาได้กันจ้ะแล้วจွญยีก็ญิบปัดล่ะก็บ่เนาะ လူတွေဆွတ်နေအငြိးကြီးနေအမှိုက်တွေရိုက်တွင်းနေနော်အာအနတ်တက်တွေကမကောင်းတိပ္ပိနေခုတ်လှဲပြုံးဓိပေါ့ဗျာအဲ့ဒါလို့နေမှာပေါ့ဟုတ်လားအဲ့တော့ကျွန်းကြီးကပျက်စီးပြက်စီးတဲ့အခါကျတော့ဒီဒီကျွန်းကိုစောင့်ရှောက်ကြတဲ့넛တွေတုံးဆောင်넛တွေတောင်ဆောင်넛တွေတိပ္ပိဆောင်넛တွေကဟုတ်လားစီဝေးတိုင်မြင်ညရယ်အင်းငါတို့ကျွန်းကြီးတော့လူသားတွေရောက်လာမှပျက်စီးကုန်ပြီ အဲ့ဒါဘလုံးလုံးရမလဲဒါနဲ့အဲ့ဒီစီဝဲဝဲကနေပဲဆုံပြရဲ့ချားလိုက်တာလာမယ့်6ရက်နေ့ညလာပြီးနေ့ညတန်းအောင်ရံကြော်လို့ရှိရင်ကျွန်းစေးပြစ်မယ်ကျွန်းစေးမှဆိုတာကပင်လဲရေလှိုင်းလုံးကြီးတွေလွှမ်းဖုံးပြီးတော့ကျုံးမှာမှာရှိတဲ့လူတွေရောဟာလာအမှိုက်တွေတောင်ပါရောအကုန်လုံးမျောချမှာအဲ့ဒါကျွန်းစေးတဲ့ခေါ်တာပေါ့ဗျာအဲ့ဒါလို့အဲ့ဒီနတ်ပင်စီဝဲကဆုံပြရဲ့ချားလိုက်တဲ့ကကြာတော့ duration kaun nat tiao ka ni bu do nya ja do ai jwon paw ka lu tha de ko twa pi do ko thin pya pi do byo de a tin lu tha do hoh 15 ye la me 15 ye ni nya da kaun yan jwon yin jwon sei lay me a ra ye lain yi de thar pi do a kaun lon song jong kun nya lay me a ra ja mho lo hle de tet de phaw ni pyin nya sin nya hoh la da ga de tet de khout da nya hle de thwin da nya phaw ni sin da nya အဲ့ဒီလာမင်းနေ့ညမှာတက္ကလည်းရေတံကလေးများလှုပ်လှျာချာချာကြားလိုက်တာနဲ့လွရံကြွရဖောင်နေလေးတွေစင်းနဲ့လှောက်ခပြီးတော့အဲ့တဲ့ဘေးမှာလုံမြောက်ရတွားကြပြီးတော့ဆိုပြီးတော့သူတော်ကောင်းကသတိပေးတယ်နော်ဒါနဲ့နောက်ညရောက်တဲ့အခါကျတော့မိဿာနတ်ကလာပြန်ရောအမလေးညတည်းမှလည်းကောင်းတဲ့နာမကောင်းတဲ့နာကရှိသေးတာကိုဗျာနော်မိဿာနတ်ကလာပြီးတော့ဟာအတင်းလူသားတို့ မင်းညာကဟုတ်နှယုံမှာပြောတဲ့စကားမယုံညာနဲ့ယုံမာတာသူว่าယုံမာတာဟုတ်တယ်မလားဟုတ်ပါဘူး။ဒါကြောင့်မို့လူကောင်းတွေတဲ့လူဆိုးတွေကပိုးပြီးတော့စကားပြောတတ်တယ်ပိုးပြီးတော့ပြည့်ရည်များတယ်ဟုတ်တယ်မလားဟုတ်ပါဘူး။ပိုးပြီးတော့တော့နှုတ်ချိုတတ်သေးတယ်ဟုတ်လားဟုတ်ပါဘူး။အကျံဆိုးနဲ့အကျံဆိုးရှိတဲ့လူကပိုးနှုတ်ချိုတတ်တယ်နော်ဟုတ်ပါဘူး။အဲ့ဒါတတိယထာကြပြီးတော့ဟင်ရှိတာကောင်ပါကောင်မနော် အကူလန့်တလိုပဲနတ်ဆိုးကနေပြီးတော့အင်းအသင်လူသားတို့မင်းညားပြောတဲ့နတ်ကမင်းတို့လက်ကချင်းချောက်တာအဲ့ဒါနတ်ရုံမကြီးအဲ့ဒါမင်းတို့နေလာတာဘလို့ကြောင်မလဲကွာဒီကျွန်းပေါ်မှာနေလာတာမင်းတို့ဘာဖြစ်ခဲ့လို့တုံးအဲ့တော့အသင်တို့ပြောပြောသာနေကြဟုတ်လားအေးဆေးသာနေကြဘာမှမဖြစ်ဘူးအနတ်ရုံမကပြောပြောတဲ့ကောင်ကြတော့ဟောဖရာလောင်းကောင်းဆောင်တဲ့ဂုံသင်900 เดวราชลังก้าวตอนเนี่ยคงถึง900มาอายุซะนี่เก้วตัวพญาลังก็รู้อยู่ซะทั้งนั้นเลยสุดแล้วอืมนั้น2บาပြောတာတော့ก้วยญาနေပြီအဲ့တော့พญาลังကမဖြစ်ဘူးတို့တော့လေတွေလဲပြင်ထားมาผောင်တွေလဲစင်ထားมาတက်တွေလဲခုတ်ထားมาဖြစ်มาတကယ်လို့ปฐมญาပြောတဲ့ ณัฐသားရဲ့စကားကမှန်လို့ရှိရင်လေတို့ရည်သာကြားတာနဲ့ဒီလီလီဖောင်นี่စီးနေပြီးတော့အသက်မွေးလွရ်။တော်ရံလို့ရှိရင်တို့ချမ်းသာမှာပဲ။တကယ်လို့နောင်ညပြောတဲ့ณัฐသားရဲ့စကားကမှန်လေလို့ లై ဗ်နေညကြတော့ဘယ်ရေဒီမှမလာဘူးဆိုလို့ရှိရင်လေတို့ဒီလီလီဖောင်นี่လှုပ်ထတာတွေအလကားမဖြစ်ပါဘူး။တို့300ဆွဲရတာဗော။ဒါဘုရားလောင်းကမစင်စားဘူးလား။မစင်စားဘူးဘုရား။ဘုရားလောင်းကတော့ ကောင်းဆောင်ကောင်းဆိုတော့သေးကြတဲ့လန်းစင်းစားတာပေါ့ဗျာ။စင်းစားပါဗျာ။ဘယ်နည်းနဲ့မှကုနောက်လိုက်ငင်းသားတွေမပြည့်စည်နိုင်တဲ့လန်းကိုတူရနေဖို့စင်းစားတာဟုတ်လား။စင်းစားပါဗျာ။အင်းဟိုဒီဝရအလောင်းကတော့"အိုးကိုလူတွေအေးစေးစေးပဲနေကြ"ဟုတ်လား။စင်းစားပါဗျာ။ဘာမှမင်းတို့ဟိုကောင်းတွေကဟိုဖွဲတွေကတူရဘောကြောင်လို့ဟုတ်လား။အင်းကြောက်တားလို့လျှောက်ပြီးတော့လေတွေဖောင်းနေလုံးနေကြတာပင်မန်းခံပြီးတော့ငရုတ်နေလာတာကြာပြီးဘာမှဖြစ်ဘူး။ နောက်ညပြောတဲ့န <Yeah. S 1> ှစ်သားစကားကအမှန်ဖြစ်မှာပဲဆ <Yeah. S 1> ိုပြီးတော့ဒီလိုပဲဘာမှလေတွေတက်တဲ့ပေါင်းဒီမစင်မနဲ့နေကြတာပေါ့ဗျာအဲဒီလိုနေကြတဲ့အခါကျတော့လာပြင်းနေညသကောင်ရန်ကြတော့ကဲရေးတာလှိုင်းတန်ကြီးတွေကကြားလာပြီးတော့ကြားလဲကြားလိုက်ပါရောနော်ဖရားလောင်းကောင်းဆောင်တဲ့ကုံသံ9000ခံကသူတို့ထွင်းလှုပ်ပြင်းစင်ထားတဲ့လေတွေပေါင်းဒီပေါ်မှာတက်စင်းနေလှောခတ်ပြီးတော့ကဲလွတ်ရကျွတ်ရ ရောက်သွားကြတာပေါ့เนาะចាន្និទេវរៈឡောင်းកောင်းဆောင် ਨੇ កូនតែ900တော့កែជွန်းសេះမខានហើយហ៎လားសូណាមីရေရေលាញ់នេះលើថលလာပြီးတော့ហ៎လားវង្នេវង្នេជွန်းនេះសេះចាដល់អង្គលំទេវរៈ ਨੇ តើទេវរៈឡောင်း ਨੇ តើកែកូនតែ900អង្គលំရေដែរញောបាပြီးတော့မជាမ្លះនិតញုပ်ហ៎လား900លេខដែរမဖြစ်ហើយហ៎လားហេដល់ក៏ ဘီလူသဘောပြောတာလဲဆိုတော့နော်တချို့အကျိုးပေးတွေဟာတဲ့နော်ဒီမိမိတို့ရဲ့ပယောဂတန်ပတ်တိပေါ့ဗျာနော်ပယောဂတန်ပတ်တိရှိလို့ရှိရင်ပယောဂတန်ပတ်တိဆိုတာလူဤ gain ဤကြံဤဖန်ဤပေါ့ဗျာနော်အဲဒီတော့လယုံဤနှလုံးဤဆိုရပါစုအဲတချို့အာဟုသို့အကျိုးပေးတွေဟာတဲ့လယုံဤနှလုံးဤ ਨੇ จ่ายให้ฝันหีลุ้ยกันให้ชื่อโลชิยเนี่ยไม่ลาနိုင်มาวูไม่ဖြစ်နိုင်มาวูเนี่ยဖြစ်နိုင်มะล่ะไม่ได้มาวูไม่ဖြစ်နိုင်วูเนี่ยเนาะอืมสุญะบาซุหละเกตะบงสิทธาเนี่ยสุญวสนะเนี่ยเอ่อปิ๊กขั้นได้ยะพี่หละกูว่าแล้วญาติแมมาย่องนี่แหละเอ็งกันมั้ยกว่ากุตุกาชื่อยังงาไม่เตวบ่วูหละ อ้าวอกุธุกันชื่อยังตีมาบ่เว้ยสุรไม่เปื่ยเบ็ดเน่นี่บ <laughs> ่าล่ะตีมารอตีชา่ได้หรอบ่ล่ะเอ๊ะไอ้นี่ด <laughs> ูบ่ฮึล่ะฮะลาบิเด้ฉีนี้တော့ไม่ก้าวมุสุรอู้ลุ่ยหยันจุ่ยหยันช่างทอดลุ้ยชิยแกช่างทันตุ๊กะไม่อยากหน่ายมุล่ะเอ้อล่ะจ่องပြေ <laughs> ာดาเนาะตะชุซินเยดุกะดิตะชุอกุธุจูเบดิกะมิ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 รู้เยฮึล่ะ ញាវុរិយា ਨੇ ဒီលោកកែងမှုអបေါ်មកဟုတ်လားអជាខានပြီးတော့លំញោណថ្ងៃទៅនិយាយថាហ៎តាមមកဟုတ်តាមបាទដូច្នេះអានរេនេះចုံនោះមែនเนาะចုံមែនអានរេនេះគែបិលលុតអំឈောင်းយ៉ាងមិលណเนาะតាមបាទទីអានដរេនេះញ៉ៃតបានបិលលុតណមិនលេគို့អបចាយកឡាមែនអានដរេនេះបို့យ៉ាអဲ့ដូចជូតင်းពីរောគែបយោគតំបត្តិ ကញ្ញံဝိရိယ၄နဲ့မရှောင်နိုင်ဘူးလားအကုသူကအကျိုးပေးလာမဲ့အန္တရာယ်ကိုညှင်းအောင်မလုပ်နိုင်ဘူးလားအဲ့ဒါကြောင့်မို့ဗုဒ္ဓဘာသာတွေကခေါနဲ့ကပြောတယ်လို့ကနဲ့ကရင်ကျိုးတော့ယုံကြည်ရမှာပဲအတို့စဉးညာလဲကံကိုယုံ၍မိဘုံအတွင်မင်းအဆွာဆိုတဲ့အတိုင်းဟုတ်တယ်မလားတချို့နေရာတွေကျတော့လေမိမိတို့ရဲ့ဉာဏ်ဝိရိယစိုက်ထုတ်ပြီးတက္ကလာနော်ဆို jó တွေဆင်းရဲတာတွေ အန်ဒရယ်ရီကိုမရ <laughs> ှ he, ောင်ရှားနိုင်ဘူးလားရှောင်ရှားနိုင်ပါဘူး။ရှောင်ရှားနိုင်တယ်အဲ့ဒီလိုဆင်းရဲဒုက္ခတွေအန်ဒရယ်ရီကိုချုပ်ငင်းအောင်ပပျက်အောင်ကြဲမလွတ်ဆောင်နိုင်ဘူးလားမလွတ်ဆောင်နိုင်ပါဘူး။ဒါကြောင့်မို့ဟောလာအလုံးသောဘုရားဘာသာများအနေနဲ့ကံတဲ့ကံရဲ့ညို့ကိုရုံကြီးရမှာတော့အမှန်မှာပဲနော်။တူတုံညာလည်းပဲကံကြီးပဲ เส้นแลกามะกัวชั้นตาแลกามะกัวโซเปกามะตัยองเสป่มฉพี่รอภุธันทไทนี่ลุศีลแลดะอายุมาขอเเนะปุพเพกนเหตุุกันเดททิโลไม่โซยาลูเก๋ศีงโฆศีลละเอดีลูแลกานโกวิบันได้ยามะเต้หอด่มาละเอ้ดังนั้นเมญสอบพยานทั้งเกรครูญญานจีกันออดิโบหุฏฏุกันตุ อ่าแล้วน้อมส่งไปมากุตุกันอากุตุกันนี่กูห่อเลยเนาะครับเออแล้วห่อไล่တော့ရှင်อานันทาก็မျက်ซอเผยอ่ะဟဟล่ะဒီอิสเตียนวัตตะอปุฑันวัตตะเล็ปโยขันธ์นี้อันนี้ไตไปได้เผยอ่ะไม่ဖြစ်ซะบุทุทุกข์ๆๆผิดเตะตะยาบาเผยอ่ะลูกเ schemaLocation เนี่ยမျက်ซอเผยอ่ะเนี่ยดีเตยาโตตะบู่เราโตบลูนําไปตายมาเลยเผยอ่ะเออแล้วเมเรขั้นจะတော့ မြတ်စွာဘုရားကအာနန္ဒာတဲ့ဒီတရားကိုနာမည်တက်ချင်ကွာတဲ့ဟဟလားဒီဒီတရားဟာဖြင်းတဲ့ဒါကြတဲ့ဋတ်တရားကွာတဲ့ဗာတရားတွေလည်းဆက်နေပါဘူးခင်ဗျာဟေးဋတ်တရားလို့လည်းနာမည်တက်လို့ရတယ်တဲ့နော်ဆက်နေပါဘူးဓာတ်တည်အများဆုံးဟောမတာဘူးလားဆက်နေပါဘူးဆက်လက်တရားကွာတဲ့ဗာတရားတွေလည်းဆက်နေပါဘူးခင်ဗျာခင်ပဋိစ္စသမုပ္ပါဒ်ဒီဆက်လက်မပြဘူးလား เออเสร็จแล้วป่ะเนี่ยเตียอะไรนอกจากเตียจีนมงเนี่ยหรอล่ะครับบาเตียเนี่ยแหละเตียจีนมงครับอ่ะเตียจีนมงเนี่ยละนําตัดโลยามาได้กว่าเด้เกอือนอกจากอตุเมเตียอ่ะเด้บาเตียเนี่ยแหละเตียจีนมงครับเอออตุเมเตียဆိုတာนิพพานခေါ်တာဘူးဗျနော်သေခဏအသင်္ခဏရိကြတော့นิพพานပါဦးล่ะ เออนัตถกาสิตอองมวยเตยอ่ะบาเตยแหละสิตอองมวยเตยอือกิเลสตาสิตကိုอองနိုင်တယ်တရားပေါ့ဗျာอานန္ဒာတဲ့အဲ့ဒါလို့သာမှင်ဒီတရားကိုနာမည်ပြည့်လိုက်ပါတော့ဆိုပြီးတော့မြတ်စွာဘုရားကခေါ်တယ်แกရှင်ขอရှင်ญาณล่ะเอเฮ้ဒါကြောင့်မို့အာလုံးသောယောဂီပုဂ္ဂိုလ်ပေါင်းသူတော်ကောင်းတို့ဒီဘ ഹു ဓာတုကံသူကနာယူပြီးတက္ကလာเนาะ ခြေပင်ကဒိဋ္ဌိတွေပြုတ်နောက်ပိုင်းမှာဖြစ်ပျက်တယ်မြင်းဖြစ်ပျက်တယ်မုံပြီးတကလားဖြစ်ပျက်အဆုံးဆိုတဲ့တဥပ္ပန္တိတံနိဗ္ဗာန်ကြီးကိုစောလျင်မြန်သွန်လွယ်ကူစွာဖြင့်တဲ့ဤခဏဤဘဝဤသန္တန်တွင်မှာပဲမြတ်မောက်ပြုနိုင်တဲ့သူတော်ကောင်းကြီးတွေအလုံးဖြစ်ကြပါစေတည်